Hello, Myanmar blogger tipsကနေပြန်ပြီးကြိုးတော့ပါတယ်เนาะကျွန်တော်ဒီ channel လေးထောင်းတဲ့အကြောင်းရင်းက blog နဲ့ပတ်သက်တဲ့အကြောင်းအရာတွေပြန်လည်ဝင်များပေးခြင်းလို့ပြန်လည် share လုပ်ပေးခြင်းလို့ကျွန်တော်ဒီ channel လေးကိုထောင်းလိုက်ရဖြစ်ပါတယ်เนาะကျွန်တော်ဗီဒီယိုလေးမစခင်ကျွန်တော် channel လေးကို subscribe လေးလုပ်ပေးဖို့တောင်းဆိုကြတယ်เนาะကျွန်တော်အသစ်တွေနဲ့သိအောင်လဲဘေးကခေါင်းလောက်လေးနှိပ်ပေးမယ်ဆိုရင်တော့ကောင်းတော့ပါဗျာဟုတ် okay ကျွန်တော်စားလိုက်ပြီးတော့မှကြောက်တယ်ပထမဆုံး episode 1က Gmail အကောင့်တစ်ခုဖွင့်တာပေါ့နော် Gmail အကောင့်တစ်ခုဖွင့်တာခိုင်ခိုင်မာမာဖွင့်ဖို့လိုပါတယ်အဲဒီတော့ကျွန်တော်ခိုင်မာမာဖွင့်ဖို့ကျွန်တော်ဒီဗီဒီယိုလေးမှာပထမဆုံး episode 1ဆိုပြီးတော့ကျွန်တော်အပိုင်းတက်ပြီးတော့ကျွန်တော်ပြောရဖြစ်ပါတယ်အဲ့တော့ဆက်ပြီးတော့ကြည့်ပါဦးနော်အားလုံးပဲကျွန်တော်တို့ဒီGmail အကောင့်တစ်ခုဖွင့်ဖို့အတွက်ကျွန်တော်တို့blog တစ်ခုလုပ်တဲ့ကျွန်တော်ဒီ video တစ်ခုပဲလိုတယ်အဲဒီတော့ခိုင်မာဖွင့်ဖို့အတွက်ကျွန်တော်ပြပေးတာဖြစ်ပါတယ်နော်အခု Gmail တော့အကုန်လုံးဖွင့်တယ်မှာပါဒါမှကျွန်တော်ခိုင်ခိုင်မာမာဖွင့်ဖို့ကိုနာမည်နဲ့တခြားဖွင့်ဖို့ကို blog ထောင်လို့ blog နာမည်နဲ့ဘယ်လိုဖွင့်ရမလဲဆိုတော့ကျွန်တော်ပြပြမှာဖြစ်ပါတယ်เนาะအခုကျွန်တော်ဘယ်ကနေဘယ်လိုသွားမလဲ sorry ကျွန်တော်ဒီမှာ brush လေးထုတ်လာโอเคရတယ်ကျွန်တော်ဒီ Chrome ကနေပါပေါ့เนาะ Chrome ကနေကျွန်တော်ဒီ Gmail ကောက်ဖွင့်မယ်โอเค Chrome နှိပ်လိုက်ပါနှိပ်ပြီးတော့ကျွန်တော် sorry ခါလေးကိုပြောင်းလာเนาะโอเคအဲ့မှာကျွန်တော်တို့ဒီမှာGmail ဆိုတော့ Gmail Gmail new တော့ဆိုပြီးတော့ရိုက်ရှာတယ်ပေါ့နော်ရိုက်ရှာပြီးကျွန်တော်အဲ့မှာရိုက်ရှာပြီးတော့โอเคဒီမှာကျွန်တော်တို့အဲ့လိုရောက်မယ်ကျွန်တော်Gmailတော့ဖွင့်မယ်ပေါ့နော်အဲ့ဒါလေးဖွင့်မယ်ကျွန်တော်ပြတဲ့ဟာလေးဝင်လိုက်ပါဝင်ပြီးတော့ကျွန်တော်Gmailအကောင့်ကိုကျွန်တော်အဲ့မှာဒီပုံစံနဲ့တွေ့မယ်ပေါ့နော်ဒီပုံစံနဲ့တွေ့မယ်ကျွန်တော်တို့ဒီ first name လေးကိုနှိပ်ပြီးတော့ကျွန်တော်အဲ့မှာကျွန်တော်နာမည်ရဲ့ပထမဆုံးစလုံးပေါ့နော်โอเคပထမဆုံးကျွန်တော်ဘယ်လိုနေလဲအခုကျွန်တော်က blog တစ်ခုကျွန်တော်ဖွင့်ကြမှာဆိုတော့ကျွန်တော်ကဖွင့်ပြီးတော့ကျွန်တော် blog ရှိတယ်ဒါမှကျွန်တော်အသစ်ဖွင့်ကြမှာဆိုတော့အခုmy okay ထားလိုက်ပါတော့ADYD Android Android okay ဒါတော့ပထမဆုံးlast name ကျွန်တော်တို့ရဲ့နာမည်နောက်ဆုံးအလုံးပေါ့နော်ထားပါကျွန်တော်နာမည်နဲ့ပဲဖွင့်လိုက်ပါမယ်နော်ကျွန်တော်ပြမယ်ကျွန်တော်နာမည်ကcopy ဆိုတော့ okay copy ရေးတယ်မယ်အခြေရနှလုံးနောက်က copy okay ရတယ်အဲ့တော့ပထမဆုံး first name ကကျွန်တော်နာမည်ပထမဆုံးတစ်လုံးနာမည်သုံးလုံးပိုင်း last name မှာကျွန်တော်ဒုတိယနာမည်နဲ့တတိယတစ်လုံးထည့်ပေါ့နော်ဟိုကျွန်တော်နာမည်ဒီကျိုးကျော်ဆိုရင်ဒီ first name မှာပြည့်ထည့်ပြီးတော့ last name မှာကျိုးကျော်ဆိုပြီးထည့်လိုက်okay ဖြစ်သွားပြီပေါ့နော်ဟိုကျွန်တော်ဒီ user name မှာကကျွန်တော်Gmail ပေါ့နော် Gmail နာမည်ထည့်မယ်ဆိုကျွန်တော်အပေါ်ကနာမည်ပဲထည့်မယ်okay ရလာပေါ့နော်ရလာအဲ့တော့ password လေးနှိပ်ကြည့်မယ် okay copy ဆိုမရဘူးတဲ့အဲ့တော့ကျွန်တော်ပြစုံလေးဘယ်လိုရေးမလဲဆိုတော့ကျွန်တော်နာမည်အရင်ထည့်လိုက်ပြီပေါ့နော်ဒီဝိုင်းလေးကြော okay အားလည်းမရသေးဆိုရတယ်ကျွန်တော်ဒီအောက်က Gmail နာမည်ကိုထည့်လို့ရတယ်ပေါ့နော်ဒါပေမဲ့ကိုကအဲ့နာမည်လေးမထည့်ချင်ဘူးကိုနာမည်အရင်လေးထည့်ချင်တယ်အနောက်ကကိုစလုံးရိုက်မယ်ဆိုရင်အနောက်ကကဏ္ဍဆက်ရလေပေါ့နော်2021ပေါ့ okay ရကြည့်လိုက်ရမလားပေါ့နော် okay အမှ2021ပေါ့နော်ကိုပြဖြူကျော်2021ရသွားပြီကျွန်တော်နာမည်အရင်နဲ့ရသွားပြီပေါ့နော် okay အဲ့မှာကျွန်တော်တို့ password ကိုဗာပေးမယ်ဆိုတော့ကျွန်တော်ကိုကြိုက်တဲ့ဟာပေးပေါ့နော်ကိုမှတ်မိလွယ်တဲ့ဟာပေါ့ကိုမှတ်မိခင်ရလား okay အဲ့ဒါဆိုရင်ကျွန်တော်တို့ဒီတကယ်လို့ကိုက password ရိုက်ပြီးတော့ကိုကဟိုမမြင်အောင်ဘာလို့ညာအောင်ဆိုရင်တော့ကျွန်တော်ဒီကလုတ်လေးကိုကျွန်တော်နှိပ်ပြီးလိုက်ပေါ့နော်အဲ့ကလုတ်လေးနှိပ်ပြီးလိုက်ကျွန်တော် password ကိုကျွန်တော်ဒီမှာမြင်ပြီးတော့ရိုက်အောင်ပေါ့နော်စလုံးမမားတော့ဘူးပေါ့နော်စလုံးမမားရင်တော့ဒီကလုတ်လေးကိုနှိပ်ပြီးတော့ show password ဆိုတာလေးနှိပ်ပြီးတော့ကို password ကိုမြင်အောင်ကြည့်ပြီးရိုက်လိုက်ပေါ့နော်အဲ့ဒါမမားတော့ဘူးပေါ့နော်နောက်တော့အပေါ် password နဲ့အောက် password နဲ့တူမရမယ်နော်တူမပဲကျွန်တော်တို့ဘာဖြစ်မှာနော်မတူးဆိုရင်ဥပမာမတူးဆိုရင်တစ်လုံးဖြတ်ပြီးတော့ကျွန်တော်ပေါက်ရိုက်ကြည့်လိုက်အဲ့ဒါမတူးတော့ဘူးနော်အဲ့မတူးတော့ဆိုရင်ကျွန်တော်မရပါဘူးအဲ့တော့တူးလို့မရပါဘူးအဲ့တော့အခုကျွန်တော်ရှိုးပြပြီး okay တူသွားပြီနော်တူသွားဆိုကျွန်တော်တို့ဒီ next နဲ့ပဲသွားလိုက်ပါနော် name နဲ့သွားလိုက်ပါ โอ
okay နေ့ရက်တော့ကျွန်တော်တို့ဒီမှာကျွန်တော်ဒီမှာเนาะကျွန်တော်တို့ဒီဘာကျွန်တော်တို့ဖုန်းနံပါတ်ထည့်ပြီးတော့security ကျွန်တော်ဒီ account security အတွက်ကျွန်တော် digital code ကိုယူမှာဖြစ်ပါတယ်เนาะ digital code ယူမှာဖြစ်တော့ကျွန်တော်တို့ကဒီဖုန်းနံပါတ်တစ်ခါကျရင်ဖုန်းနံပါတ်ထည့်ကြလို့လည်းတစ်ခါကျရင်ထည့်ကြမလို့ okay ကျွန်တော်ထည့်ကြလိုလားမလိုလားကျွန်တော်လက်ရှိသွားကြည့်ရမယ်เนาะ okay ထည့်ကြလို့ပဲပေါ့เนาะအဲ့တော့ကျွန်တော်ဖုန်းနံပါတ်ကကျွန်တော်လည်းအလုပ်မရအောင်ဆိုတော့ okay ဖုန်းနံပါတ်ကျွန်တော်အလုပ်မရအောင်ဆိုတော့ကျွန်တော်ဒီကသွားကြည့်လိုက်မယ်သွားကြည့်လိုက်မယ်already do already normally so normally go okay ရပြီ okay ရပြီမှာကျွန်တော်တို့ကုတ်လေးကြာလိုက်ပေါ့နော်ကုတ်လေးကိုကျွန်တော်ဒီဘောက်ဝါရိုက်ထည့်လိုက်ပေါ့နော်တက်တော့ခေါ်ကုတ်လေးရလိုက်ကျွန်တော်မှာ verify ပေါ့နော် verify လုပ်မယ်ပြီးကျွန်တော်ဒီမှာပြန်ဖြည့်မယ်ပေါ့နော်ကျွန်တော် Gmail ရပြီပေါ့နော် Gmail ရဒီမှာ okay ဒီမှာဖုန်းနံပါတ်ကဒီမှာခုကျွန်တော် recover email မှာကျွန်တော်တို့ဘောအကောင့်ကိုထည့်ပေးလိုက်ပေါ့နော်ကျွန်တော်အစားကိုမှ Gmail အကောင့်မရှိဘူးအခုမှစဖွင့်မှဆိုတော့အပေါ်ကကို Gmail အကောင့်ကိုရိုက်ထည့်လိုက်ပေါ့နော်အမှန်ကန်တော့ကျွန်တော်ကဒီ recover email အတွက်ကကျွန်တော်ကတကယ်ချင်း Gmail ကိုပြီးတော့ကို Gmail အကောင့်နှစ်ခုရှိရဆိုတစ်ခုထည့်ပေးလိုက်ပေါ့နော်ဒါဒီကောင်နဲ့မတူတဲ့ Gmail ထည့်ရမှာအမှန်ကန်တော့ဒါမှကျွန်တော်ကအခုမှ Gmail ဆောက်ဖွင့်နေဆိုတော့ကို Gmail အကောင့်ကိုထည့်လိုက်ပေါ့နော်အခုမှ Gmail မှာကို Gmail အကောင့်ကိုထည့်လိုက်ပေါ့โอเคထည့်ပြီးကျွန်တော်တို့ဒီထည့်ပြီးကျွန်တော်တို့ဒီမှာကျွန်တော်တို့မွေးတက်တွေထည့်ပါပေါ့နော်မွေးတက်တွေကိုအဲ့မှာ6ရက်ပေါ့โอเคကျွန်တော်မွေးတက်တွေထည့်ပြီးပြီထည့်ပြီးကျွန်တော်ဒီအောက်မှာယောက်ျားလေးလားမိန်းကလေးလားဒါမှမဟုတ်လည်းရှားလားကျွန်တော်တို့ရဲ့ဒီမှာကျွန်တော်ရေးပြမယ်နော်ရေးပြရင်ကိုကယောက်ျားလေးဆိုယောက်ျားလေးမိန်းကလေးဆိုမိန်းကလေးပေါ့နော်ကိုကယောက်ျားလေးဆိုမိန်းကလေးဆိုတော့ female ပေါ့နော်အဲတခြား custom တွေပါတော့ထည့်လို့ရတယ်ပေါ့နော်ဒါအဲ့လိုမျိုးအခုကျွန်တော်မေးတော့မေးပြလိုက်မယ်ဒီရပြီအဲ့တော့ကျွန်တော်တို့ကကျွန်တော်နေနေပဲတောင်းမယ်ပေါ့နော်နေနေတောင်းလိုက်ပါokay မာနော် sorry ဒီနေ့ဟိုမထည့်လိုက်အောင်မထည့်လိုက်အောင်နော်ဒီအမေရိုင်းနော်ဒီတော့ကို okay နေနေတောင်းမယ် okay အမှကျွန်တော်တို့ဘယ်မှာဖြစ်လဲဆိုကျွန်တော်ဒီမှာပေါ့နော် yes I am နဲ့ပြောလို့ရတယ် yes ကျွန်တော်တို့ဒီ skip ဆိုတာလေးနဲ့ပြောလို့ရတယ်ပေါ့နော်ဒါဆိုတော့ skip နဲ့ဆိုတာလေးနဲ့ပြောလိုက်ပေါ့နော်တော်ပြီဘောဆွဲတင်ပြီးတော့ကျွန်တော်ကောင်းလေးနေတယ်ပေါ့နော် okay အဲ့တော့ကျွန်တော်တို့က Gmail account တစ်ခုကိုကျွန်တော်တို့ရမှာဖြစ်ပါပေါ့နော် okay ရပြီနော် welcome တော့ပေါ့နော်ကျွန်တော် Gmail account ရပြီ Gmail account ထူရသွားပြီ Gmail account ထူရပါရဲ့အဲ့မှာကျွန်တော်တို့Gmail account ထူရပါရဲ့အဲ့တော့ကျွန်တော်ကပြောချင်တာကဘာလဲဆိုတော့ကျွန်တော်တို့ Gmail account ထူရပြီကျွန်တော်တို့ဒီမှာကျွန်တော်တို့ဒီ stat 2တွေပါတယ်ကျွန်တော်တို့ခံလို့ရတယ်ကျွန်တော်လောစေကကျွန်တော်ကဒီ Gmail account ဖွင့်ပြီးတော့ကျွန်တော်တို့က account story ကိုတခါတည်းပြပေးလိုက်တော့နော် sorry ကျွန်တော်က Gmail account တစ်ခုဖွင့်ပြီးဆိုတိုင်းကျွန်တော်တို့က 15GB ကို 15GB ကျွန်တော်တို့ကဒီဟို story ထဲမှာကျွန်တော်တို့ drive ထဲမှာကျွန်တော်တို့ 15GB free ပေးပေါ့နော်အဲ 15GB ကျွန်တော်တို့ပုံတွေသိမ်းလို့ရမယ်ဗီဒီယိုတွေသိမ်းလို့ရမယ်ပေါ့နော်ပုံတွေသိမ်းလို့ရမယ်ဗီဒီယိုတွေသိမ်းလို့ရမယ်ကျွန်တော်တို့ share file လေး download ဆွဲပြီးသိမ်းလို့ရမယ်ကျွန်တော်တို့ save လို့ရမှာပေါ့နော်ကျွန်တော် Google Drive မှာရှိတယ် Google Drive ရှိတယ်အဲ Drive ထဲမှာကျွန်တော်တို့သိမ်းလို့ရသိမ်းစီလို့ရတယ်ကျွန်တော်တို့ကို memory gap ပုံစံမျိုးပေးရပါတော့အဲ့ထဲမှာကျွန်တော်တို့သိမ်းလို့ရတယ်ပေါ့နော်ဒါကတော့အရင်ပြောလိုက်တာခုမှကျွန်တော်မလုပ်မယ်ဆို account information မှာ check ကြည့်မယ်ကျွန်တော် Gmail account ကိုခိုင်ခိုင်မာမာစောင့်မယ်ဆိုတော့ကျွန်တော် Gmail တွေလိုတယ်ပေါ့နော်အမှကျွန်တော်တို့ passport တွေချိန်နေဒါလေးဖုန်းနံပါတ်တွေ your profile okay အဲ့ဒီမှာကကျွန်တော်တို့ဒီ certificate ရက်ချက်သွားမယ်ပေါ့နော် certificate ရက်သွားမယ်ဟိုဒီကောင်လေးပေါ့နော်ဒီကောင်လေးနေမယ် certificate ရက်သွားမယ်ကျွန်တော်တို့အဲ့မှာ okay ကျွန်
ကျွန်တော်မြန်မာနိုင်ငံဖွင့်တယ်ဆိုတော့အခုဖြစ်ချင်တာကကျွန်တော်ကဒီကstatus validation ပေါ့နော်ကျွန်တော် status ခံနိုင်ပါရနောက်မှပြောပါမယ်နော် status ခံနိုင်ပါနောက်မှပြောပြမယ်ကျွန်တော်user account ကိုကျွန်တော်အကောက်ကိုကောက်ဝယ်ရတာပေါ့နော်โอเคညပြီရောတယ်တော့ဒီလောက်ပေါ့နော်ဒါ Gmail ကိုရဲ့အကောက်ဖွင့်ပြီးသွားပြီအကောက်မှာလည်းဖြစ်သွားပြီGmail အကောက်တမှာကိုကဒီပို့ဆိုတဲ့နေရာလေးမှာကျွန်တော်တို့အပုံထည့်လို့ရပါဘောနော်အဲ့ပုံကိုကျွန်တော်ဟောတယ်နောက်မှပြောရမယ်ဟောတယ်ကျွန်တော် Gmail အကောက်ထူရပါပြီအဲ့တော့နောက်ကျွန်တော်တစ်ခါလေးပို့လိုက်ပါမယ်ဟုတ်အဲ့မှာ add ဆိုတာလေးရှိတယ်ပေါ့နော်အဲ့ profile picture ကိုကျွန်တော်ဘယ်လိုထည့်မယ်ဆိုတာလေးပြမယ်နော်အဲ့ကောင်လေးကိုဥပမာကောင်လေးကိုနှိပ်လိုက်ပေါ့နော်โอเคဒီကောင်လေးကိုအဲ့ကောင်လေးကိုနှိပ်လိုက်ပေါ့နော်နှိပ်လိုက်ဒီတိုင်းတွေ့မယ်တွေ့ကျွန်တော်တို့ကဘာလုပ်ရမလဲဆိုတော့ကျွန်တော်တို့ဒီအောက်ကခလုတ်လေးကိုကျွန်တော် app profile photo ဆိုတာလေးနှိပ်ပေါ့နော်အဲ့မှာကျွန်တော်တို့ထည့်တယ်မယ်နောက်မှပဲကိုယ့်ဘာကိုပြန်ပြောင်းတော့မယ်အဲ့မှာကျွန်တော်ပြီးသွားရင်ကျွန်တော်တို့အဲ့မှာ down နေပေါ့နော်ဒီ down နေကျွန်တော်အဲ့မှာ upload တင်လို့ဒီပေါ့နော်ခဏလေးစောက်လိုက်ပါ okay အဲ့မှာကျွန်တော်တို့ကအဲ့မှာ crop ဖြတ်ခိုင်းနေပေါ့နော်ဖြတ်ခိုင်းနေကျွန်တော်ဖြတ်တော့ဒီတိုင်းပဲထားပြီးတော့ကျွန်တော်အဲ့မှာဒီအောက်ကခလုတ်လေးပေါ့နော်အဲ့အောက်ကခလုတ်လေးစိတ် profile လေးကိုနှိပ်လိုက်ပါကျွန်တော်တို့ profile လေးကိုစိတ်ပြီးပေါ့နော်ဒါ Google အကောက်ကိုတို့ကဒီကြောင်ဖွင့်တာပေါ့နော်ပြောပြမယ်ကိုယ်နာမည်လေး okay အဲ့မှာကျွန်တော်တို့ဒီမှာပုံလေးပြောင်းသွားပြီဒီမှာကျွန်တော်တို့ဒီမှာပုံလေးပြောင်းသွားပြီပေါ့နော်အဲ့မှာကျွန်တော်ဒီ contact information မှာ URC profile ပဲဒါမှကျွန်တော်ချက်သွားကြည့်လို့ပါရှိတယ် okay အဲ့မှာကျွန်တော်မရှိဘူးနော်ကျွန်တော် status ကိုတစ်ခါလေးပြလိုက်ရင်ကောင်းမှာမသိဘူးနော်သူ့ပေါ့ဗျတစ်ခါလေးကျွန်တော်တို့ဒီမှာ security ကိုဝင်လာနော် security ကိုဝင်မယ်ကျွန်တော်တို့အဲ့မှာအဲ့မှာကျွန်တော်တို့ကဒီပေါ့နော် status ခံပြီးကိုကျွန်တော်ကြည့်လိုက်ပါနော်โอเคဒီကောင်ဟာလေးနေလိုက် booster ဟာလေးနေပေါ်ဆွတ်တင်ပြီးတော့ကျွန်တော်တို့အဲ့မှာ get status ကိုနှိပ်ပေါ့နော် status ကိုနှိပ်လိုက်မယ်ကျွန်တော်တို့အဲ့မှာokay အဲ့မှာကျွန်တော်တို့ဖုန်းနံပါတ်ထည့်ပေးမယ်ပေါ့နော် okay ကျွန်တော်ဖုန်းနံပါတ်ရသွားပြီပေါ့နော်ဒီမှာတကယ်လို့ကျွန်တော် auto မပေါ်ဆိုလဲကျွန်တော်ဒီထဲမှာကျွန်တော်တို့ဖုန်းနံပါတ်ထည့်ပေါ့နော်အဲ့မှာကျွန်တော်တို့က2မျိုးရှိတယ်ကျွန်တော်တို့ဖုန်းခေါ်ပြီးတော့ကျွန်တော်ကုတ်ပို့မှာလားတောင်းဖုန်းနဲ့ပြောပြီးတော့ပို့မှာလားတောင်းလဲကျွန်တော်text message ပေါ့နော်ကျွန်တော်ဒီစာနဲ့ပို့မှာလားအခုကျွန်တော် text message ပဲယူလိုက်မယ်အဲ့တော့ကျွန်တော်တို့ဘာလုပ်ရမလဲဆိုတော့ကျွန်တော် next လေးနဲ့ပဲထပ်သွားပေါ့နော်ဒီလေးနဲ့သွားလိုက်ပါသွားပြီးကျွန်တော်တို့ကုတ်နံပါတ်ပို့ပေးလိုက်မယ်အဲ့ကုတ်ကိုကျွန်တော်တို့ဒီထဲမှာရိုက်ထည့်မှာဖြစ်ပါတယ်နော်ကိုဖုန်းနံပါတ်မှန်ဖြစ်ဖို့လို့နော်ကိုဖုန်းနံပါတ်မှန်ဆိုအဲ့ကုတ်ကကျွန်တော်ရှိကိုရောက်မှာမဟုတ်ဘူး status ဖြစ်မှာမဟုတ် okay ရောက်လာပြီ928858တဲ့928858 okay အဲ့ဒါလေးကိုကျွန်တော်တို့ကုတ်လေးဖြည့်ပြီးတော့ဆိုကျွန်တော်တို့ဒီ next လေးနဲ့သွားပါနော် next လေးနဲ့နှိပ်လိုက်မယ်ဒီကျ okay သွားပြီအဲ့မှာကျွန်တော်တို့ရပြီပေါ့နော်အဲ့လေကျွန်တော်တို့က off မှာလား on မှာလားတဲ့ကျွန်တော် on ပဲပေါ့နော်အဲ့ကလေးကိုနှိပ်ပါ okay ကျွန်တော် on လိုက်ပြီပေါ့နော် okay ကျွန်တော်အဆင်ပြေသွားပြီကျွန်တော်တို့အဲ့ဒါကိုကျွန်တော်တို့ကဒီ status ခံပြီးသွားပြီကျွန်တော်တို့အကောင့်အနေနဲ့လုံခြုံသွားပြီပေါ့နော်ဟတ်လို့လည်းမရတော့ဘူးအဲ့တော့ကျွန်တော်တို့ကကျွန်တော်ပြန်ပိတ်ချင်တယ်ဆိုရင်ကျွန်တော်တို့ဒီ account ဟိုနော်ကျွန်တော်တို့ဒီ account manager Google account manager နဲ့သွားပြီးကျွန်တော်တို့ security ထဲသွား security ထဲမှာကျွန်တော်ဘာရှိမလဲဆိုတော့ status verification ဆိုတာရှိမယ်status အဲ့မှာကျွန်တော်တို့ status ကိုအဲ့မှာပြန်လဲပြီးတော့ off ချင်တယ်ဆိုရင်ကျွန်တော်အခုပြရတဲ့ခလုတ်လေးပေါ့နော်အဲ့ခလုတ်လေးကို off ပေးလိုက်ပါနော် off ပေးလိုက်ပါ off ပေးလိုက်ပြီးအဲ့တော့ကျွန်တော်တို့ကဒီမှာဒီနောက်ပိုင်းကဒီထက်ပိုပြီးတော့တင်ကျက်တဲ့ဒီ security key တွေပါထည့်လို့ရတယ်ပေါ့နော်ဒါပေမဲ့ကျွန်တော်တို့ကဒါတွေကအရင်မထည့်တော့ရမ်းရှုပ်ရခတ်သွားတဲ့ခါကျရင်ကျွန်တော်တို့အကောက်မမှတ်မိတော့ဘဲနဲ့အကောက်ကဟို load တွေပါကြာဖြီးမြောက်ဖြစ်နေမှာဆိုတော့ဒီ security key တော့မပြောပြတော့ဘူးဒါပေမဲ့ကျွန်တော်ကဒီ status ခံပြီးတော့ပဲ Gmail ဖွင့်လိုက်တယ်ဆိုရင်ဒါတော်တော်လေးကိုအဆင်ပြေနေပြီပေါ့နော်okay
အားလုံးပဲကျေးဇူးပါဗျာအားလုံးပဲအဆင်ပြေကြပါစေအခုဒီတိုင်းပဲ Gmail အကောင့်ကိုခိုင်ခိုင်မာမာဖွင့်မယ်ဆိုရင် Gmail အကောင့်ကိုဟက်လို့လည်းမရတော့ဘူးတကယ်လို့ဟက်မယ်ဆိုရင်တော့မှကျွန်တော်တို့ကကျွန်တော် status ခဏတဲ့အတွက်ကျွန်တော်တို့ဖုန်းမှာလာပြီးပို့နေမှာကျွန်တော်တို့ passport ကိုမြန်ပြောင်းလို့ရတယ်အဲ့တော့ကျွန်တော်ဒီနည်းလေးတိုင်းပဲ Gmail အကောင့်ကိုအရင်ဆုံးဖွင့်လိုက်ပါဒါကတော့ episode 1ပေါ့နော်နောက်ပိုင်းမှာ episode 2လာမယ်အဲ့ episode 2ကဘာလဲဆိုတော့ဒီကျွန်တော်တို့အခု Gmail ခိုင်ခိုင်မာဖွင့်ထားတဲ့ Gmail နဲ့ကျွန်တော်တို့ကblog ဖွင့်မှာဖြစ်ပါတယ်เนาะအဲ episode 2မှာ blog ဖွင့်နေကိုကျွန်တော်ပြောပြမှာဖြစ်ပါတယ်เนาะအခုဒါဒီ Gmail နဲ့ဖွင့်ပါဗျအဲလိုဒီ Gmail ခိုင်ခိုင်မာလေးကိုကြည့်ပြီးတော့ဖွင့်ကျင်တယ်ဆိုရင်ဒီ Gmail တိုင်းပဲဖွင့်ပြီးတော့ episode 2ကိုဆက်ပြီးတော့အားပေးပါအောင်ဆက်ပြီးတော့ကြည့်ပြီးပါအောင်လို့เนาะအားလုံးပဲကျေးဇူးအများကြီးတင်ပါတယ်ဗျအဆင်ပြေကြပါစေ